ကချင်စစ်ဘေးရှောင်တွင်မိမိတို့ရဲ့မူလနေရရင်ကိုအမြန်ဆုံးပြန်နိုင်ဖို့ပနာမအဆင့်အပြစ်ခတ်ရစေးရေးဘိုင်လက်ထရယ်လက်မှတ်ရေးထိုးဖို့လိုအပ်တယ်လို့ကချင်နစ်ချင်းခရိယံအဖွဲ့ချုပ်ဥက္ကဋ္ဌကပြောသွားတာပါကချင်လူ့လိုက်ရေးအဖွဲ့ခဲအိုပါဝင်မြောက်ပိုင်းမဟာမိတ်လေးဖွဲ့လုံးဟာအစိုးရတက်မတော်လို့နဲ့ပနာမအဆင့်အပြစ်ခတ်ရစေးရေးလက်မှတ်ရေးထိုးနိုင်ဖို့ရှမ်းပြည်နယ်မူဆယ်မှာတစ်ခါကျိုင်းတုံမှာနှစ်ခါညှိနှိုင်းပြီးဖြစ်ပါတယ်ဆွေးနွေးမှုတွေဟာတိစုပ်နေပြီးတော့ဒီနေ့အချိန်ထိလက်မှတ်မရေးထိုးနိုင်သေးပါဘူးနှစ်ဖက်ကြားမှာတစ်ဆွနေတဲ့အဓိကအချက်တွေကတော့တက်နေရချထားရေးကိစ္စနဲ့လက်မှတ်ရေးထူပြီးပါကပဋိပက္ခဖြည့်ရှင်းရမှာဈာနေစောင့်ကြည့်မဲ့အဖွဲ့ဖွဲ့စည်းရေးကိစ္စတို့ဖြစ်တယ်လို့မြောက်ပိုင်းမဟာမိတ်အဖွဲ့ကခေါင်းဆောင်တွေကပြောပါတယ်။အစိုးရတက်မတော်နဲ့မြောက်ပိုင်းမဟာမိတ်လေးဖွဲ့တို့ရဲ့ပြီးခဲ့တဲ့ကြိုင်းတုံဆွေးနွေးပွဲအပေါ်ကိုစစ်ဘေးရှောင်တွေကအများကြီးမျှော်လင့်ထားကြပြီးမဲ့တစုံတရာတိကျသေးချာတဲ့အဖြစ်ထွက်လာတဲ့အတွက်ဆွေးနွေးပွဲအပေါ်ကိုစိတ်ပျက်ခဲ့ရတယ်လို့ကချင်စစ်ဘေးရှောင်တွေကပြောပါတယ်။စချွန်ပြည်သူအနေနဲ့တယောက်အနေနဲ့ပေါ့နော်အဲတောင်းဆိုချင်တာကဒီလိုပဲအဖေမရတဲ့ဆွေးနွေးပွဲကမလုပ်စေချင်ဘူးပေါ့ကျွန်တော်တို့အများကြီးမျှော်လင့်ခဲ့ပါတယ်ဟိုကောက်ဒီကျိုင်းတုံဆွေးနွေးပွဲလည်းကျွန်တော်တို့ကမျှော်လင့်ချက်ရမှာပဲဆိုမှကျွန်တော်တို့ကအများကြီးဒီစုံကြည့်မိတာပေါ့နော်အဲစုံကြည့်တယ်ဒါပေမဲ့တကယ်အဖေကမရရှိဘူးမရရှိသေးဘူးပေါ့နော်နောက်လာမယ့်ချိန်မှာပဲပြန်ဆွေးနွေးမယ်လို့ပဲအဖေကအဲ့လိုပဲပေါ့အဲ့လိုပဲရတာပေါ့အဲ့ဆိုတော့ကျွန်တော်တို့ကအဲ့ဒီမျိုးဘယ်နှခါဆွေးဆွေးဆွေးနွေးပွဲဘယ်နှခါလုပ်လို့အဲ့ဒီမျိုးအဖြေကအတိအကျတဲ့အဖြေတခုကမရရှိနိုင်ဘူးဆိုတော့ကျွန်တော်တို့လည်းစိတ်ပြက်လာတော့ပြောရမှာပေါ့စိတ်ထဲမှာခံစားရတယ်ဘာအတိတ်ပဲမရှိတဲ့ဆွေးနွေးပွဲတို့ပဲကျွန်တော်တို့ခံစားမိလာတာပေါ့နော်ဆိုအဲ့ကြောင့်မို့ဒီအခုနောက်ထပ်ဆွေးနွေးမယ်ဆိုရင်လည်းနှစ်ဖက်ကနေတိတိကျကျရနိုင်တဲ့အဖြေပေါ့နော်ရနိုင်တဲ့အဖြေရရှိအောင်ကျွန်တော်တို့ဖြစ်စေချင်တယ်ဒီဆိုရ KOKA ရဲ့ငင်းချမ်းရေစ조사နေတဲ့လှုပ်ဆောင်မှုအပေါ်မှာကျွန်တော်တို့ပြည်သူတွေကတော့အများကြီးကျွန်တော်တို့ဒါမျှော်လင့်ချက်ထားတာပေါ့နော်ဆိုတော့ဒီနေ့အတမတော်နိုင်ငံတော်အစိုးရနဲ့ဝိုင်းဝန်းပြီးမှလှုပ်ဆောင်နေတဲ့အရာဒါမှလည်းဒီငင်းချမ်းရေဟာအမှန်တကယ်ပြည်သူတွေကိုအခြေခံပြီးမှလှုပ်ဆောင်တဲ့ငင်းချမ်းရေလားဆိုတာတော့ကျွန်တော်တို့စဉ်းစားဆရာတော့ဖြစ်နေတာပေါ့နော်ဘာဖြစ်လဲဆိုရင်အခုအားလုံးတည်တဲ့အတိုင်းဒေတာခံကချင်းစစ်ဆောင်တွေကတော့နိတဆေဘက်ကိုကျွန်တော်တို့ဥတည်လာပြီဒီကြော့ပြန်စစ်တွေကတော့ဆိုတော့အမှန်တကယ်ငင်းချမ်းရေးဟာဒီဒေတာခံပြည်သူတွေရဲ့မျက်နှာဆုံးရှုံးနေရတဲ့ပေါ်မှာတော့တကောင်းတိုင်းပြည်ရဲ့မျက်နှာဆုံးရှုံးနေရတဲ့အဖက်ဖက်ကကြဆုံးနေတဲ့အရာတော့တကောင်းဒါကိုကျွန်တော်အခြေခံပြီးမှဆွေးနွေးနေတာလားဆိုတာတော့ကျွန်တော်စဉ်းစားချင်ဖြစ်နေတယ်နှစ်ဖက်ဆွေးနွေးပွဲတွေအနေနဲ့အပြင်းမရတဲ့ဆွေးနွေးပွဲတွေကိုမလုပ်ဘူးနဲ့စစ်ဘေးရှောင်တွေရဲ့ဘဝတွေကိုစာနာနားလည်ပေးဖို့တောင်းဆိုထားကြပါရယ်အခုခရိုင်ကိုအပဝင်မြောက်ပိုင်းမဟာမိတ်လေးဖွဲ့နဲ့အစိုးရတက်မတော်တို့ရဲ့တွဲဆောင်ဆွေးနွေးပွဲတွေအပေါ်ကချင်လူထုနဲ့ကချင်ရဲဘက်အဖွဲ့အစည်းတွေကအားရမှုရောနေလာတယ်လို့ပြောပြကြပါရယ်အပြင်းမရှိတဲ့ပုဂ္ဂိုလ်တင်ချာတွေ့နေတယ်လို့ပဲကျွန်တော်မြင်နေရတယ်အပြင်းမရှိတဲ့ပုတ်စာတွေ့တယ်ဆွေးနွေးပွဲလုပ်နေဘယ်တော့မှအဖြေထွက်လာမှာမဟုတ်ဘူးတကယ်တော့စစ်မှန်တဲ့ငင်းချမ်းကြီးလူချင်းတဲ့ဆိုတဲ့ဟာမတွေ့ရှိရဘူးအားလုံးကခဏပြောတဲ့တယန်စာတ resource gathering point ဖြစ်နေတယ်တယန်စာတတဘာဝအရင်မြစ်ပြည်သူလူထုကိုတစ်ကြွမဆိုင်တဲ့အခြေအနေသူတို့ခိတ်မှာပဲသူတို့
都对，不都对对，俺们点比哟，俺去嘛，俺江山比哟输了，你他对死了嘞。大罗，这个我新闻呢，单比我表面表里木的，是那单单的六压的阿伯，我们六千的阿伯，那就那寒假输的阿偏不死的不少，我输的呢，阿偏不死的警察对呢，叫嘞输了哈，阿请公为公平判，第二个批阿伯六，那个那个批阿伯六。比如啊，寒假了，六假的，白蛮死的。哦，刚好我们中路啊，偏一来一的还蛮后边呢。哦，佛修偏的啦，不喏，比亚沙的崩山偏的，中路一路不变面的，不问你表面顺道。所以比亚沙的嘞，你看那个比亚沙的，都有古比亚沙的，都有古地嘛，就都有六开面顺，都有来六的，地嘛六比亚的，比如你讲你那表那边顺来六的，一路没有偏的嘞，所以，比人产业宝马了，中路，多多嘞啊，苗岭车每年都中路表现的。ကချင်ပြည်နယ်မှာရှိတဲ့စစ်ဘေးရှောင်တွေနေရပြန်နိုင်ရေးပြည်တွင်းငြိမ်းချမ်းရေးဟာအခုတွေ့ဆုံဆွေးနွေးပွဲတွေမှာပနမအဆင့်အပြစ်ခတ်ရဲစဲရေးဘိုင်လက်ထရယ်လက်မှတ်ရေးထိုးနိုင်ရေးအပေါ်မှာမူတည်နေတဲ့အတွက်အော်တိုဘာလအတွင်းမှာထပ်မံပြုလုပ်မယ့်တွေ့ဆုံဆွေးနွေးပွဲမှာလည်းအပြစ်ခတ်ရဲစဲရေးလက်မှတ်ရေးထိုးနိုင်တဲ့အထိဆွေးနွေးစီချင်တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်ဒီအော်တိုဘာလအတွင်းမှာထပ်မံတွေ့ဆုံဆွေးနွေးကြမယ်ဆွေးနွေးပွဲမှာရလက်ကောင်းတွေပေါ်ထွက်ဖို့အတွက်ကချင်လူထုတရက်လုံးအပြင်ရှမ်းပြည်နယ်တဲကစစ်ဘေးရှောင်တွေကလည်းမျှော်လင့်နေကြပါတယ်အော်တိုဘာလအတွင်းထပ်မံတွေ့ဆုံဆွေးနွေးကြဖို့သဘောတူညီထားကြပေမဲ့လည်းဒီနေ့အချိန်ထိတော့ဘယ်အချိန်ဘယ်နေရာမှာတွေ့ဆုံဆွေးနွေးမယ်ဆိုတာကိုတော့တစုံတရာထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူးဆွေးနွေးပွဲရဲ့တစ်ဖက်မှာတိုက်ပွဲတွေကလည်းပြင်းထန်နေဆဲဖြစ်ပါတယ်ကချင်ပြည်နယ်ထဲမှာလည်း2019ခုနှစ်အတွင်းပထမဆုံးအကြိမ်တိုက်ပွဲကိုအော်တိုဘာလ14ရက်နေ့ကဖြစ်ပွားခဲ့ပါတယ်။တိုက်ပွဲတွေနဲ့အတူဆွေးနွေးပွဲတွေလုပ်နေတဲ့တစ်ဖက်မှာတော့ဒေသအတွင်းအာဏာပိုင်တွေကနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေအကြီးစားစီမံကိန်းတွေလှုပ်ဆောင်နေသေးတဲ့အပေါ်ကချင်ဒေသခံတွေကဝေဖန်နေကြပါတယ်။စစ်တော့ဖြစ်နေတယ်ဒါမှမဟုတ်တစ်ဖက်ကသူတို့ရဲ့ဒီစီးပွားရေးအကျိုးတွေလှုပ်ဆောင်မှုတွေကတော့ဟိုဒါမရက်နာဘူးပေါ့နော်နှစ်ခုစလုံးဘက်ကတော့ဆိုတော့အဲ့လိုမျိုးတွေကတော့ကျွန်တော်တို့အမေတန်လုပ်နေတယ်ဒါမှမဟုတ်အမှန်တကယ်ပြည်သူတွေကတော့ဒါနေရက်ကိုဂုံတက်ခါရှိစွာလုံခြုံစွာကျွန်တော်တို့ပြန်ပြီးမှပြန်ခွင့်လည်းမရှိနေဘူးအမှန်တကယ်ဒါမှမဟုတ်အဲ့ဒီနေရာတွေမှာတော့စီးပွားရေးလုပ်ငန်းတွေကတော့လှုပ်ဆောင်မှုတွေတော့ရှိနေတယ်ထိုနေ့တကောင်ကျွန်တော်တို့အစိုးရကလည်းအဲဒီဘက်ကကျွန်တော်တို့ငင်းချမ်းရေးမရဘူးလို့တော့ပြောတယ်ဆိုတော့ဒါမှမဟုတ်တစ်ဖက်ကကျွန်တော်တို့ဒီရင်းနှီးမြှုပ်နှံမှုအကြီးစားပေါ့နော်ဒီတရုတ်နိုင်ငံတွေရဲ့အကြီးစားရင်းနှီးမြှုပ်နှံမှုတွေအဲစီးပွားရေးစုံတွေတိဆောက်မှုတွေကတော့ကျွန်တော်တို့ကဒါတို့တို့ကတော့လှုပ်ဆောင်နေတဲ့ဟာကိုကျွန်တော်တို့တွေ့နေရတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကဘာလဲပေါ့နော်ကျွန်တော်တို့ပြည်သူတွေကဘာအတွက်ကျွန်တော်ဒီတိုင်းပြည်မှာဘာအတွက်ကျွန်တော်တို့အသက်ရှင်နေရလဲဆိုတော့ကျွန်တော်တို့ကဘုဒ္ဓကိုအားကိုးရမလဲဘုဒ္ဓမျှော်လင့်ရမလဲနိုင်ငံတော်အစိုးရလားကျွန်တော်တို့ဒီဘက်ကတိုင်းသားလက်နက်ကင်တွေလားကချင်လွတ်လပ်ရေးအဖွဲ့ KOK တွားနေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးကချင်ပြည်နယ်ပြည်သူ့ပါတီဥက္ကဋ္ဌကသုံးသပ်ထားတာကတော့ KO ရဲ့အဓိက policy ကနိုင်ငံပြည်နာကိုနိုင်ငံနဲ့ဖြည့်ရှင်းတာဖြစ်တယ်။အားကြောင့်မို့ဒီသစ္စာဆွေးနွေးရေးတို့ကလဲထားတယ်။နိုင်ငံသစ္စာဆွေးနွေးရေးလဲထားတယ်။အဲ့တော့အခုဒီကျွန်တော်1994ခုနှစ်တုန်းကပြည်ခရစေးရာ16နှစ်ကြာပြီပြတ်သွားတာ။ဒါဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီနိုင်ငံရေးဆွေးနွေးပွဲမရှိခဲ့ဘူးလေ။အမကေဩကနိုင်ငံရေးဆွေးနွေးပွဲလုပ်ချင်တာကိုနိုင်ငံဆွေးနွေးပွဲဆက်လက်ကျင်းပပြီးတော့မှနိုင်ငံရေးအမခံချက်ရရှိအောင်သူကလုပ်သွားချင်တာကိုဒါပေမဲ့ပြည်ခရပြည်နောက်16နှစ်ကြာတဲ့အထိနိုင်ငံရေးဆွေးနွေးပွဲမရှိဘူးလေ။အဲအကြောင်းမလို့နောက်ဆုံးတော့ပြည့်စည်သွားတာပြတ်သွားတာကပဲနေကူချုပ်သွားပါဘူး။ဒီခေါ်ကတော့တကယ်လို့တို့ဒီ bilateral လမ်းမှာရေးထိုးနိုင်မယ်ဆိုလို့ရှိရင်ဒါဒီညီလာခံတဲ့တယောက်နိုင်မယ်ဆိုလို့ရှိရင်တော့အဲ့ဒီမှာဒီနိုင်ရဲ့အမခံချက်ဒီဆွေးနွေးယူလို့ရတာပေါ့နော်အဲ့တော့အချိန်တွေကတော့94နဲ့အခု2019ကတော့ကွာခြားမှုတော့ရှိပါတယ်အလားအလာကောင်းလာမယ်ဆိုတော့မျှော်လင့်ပါတယ်ဗျာတဖက်မှာတော့လက်ရှိအစိုးရနဲ့တိုင်းသာတော်လှန်ရေးအင်အားစုတွေတွားနေတဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးရင်းနဲ့ငင်းချင်းရေးဆွေးနွေးပွဲတွေဟာဆိုရင်လုပ်ငန်းစဉ်တစ်ရက်အနည်းနဲ့သာလှုပ်ဆောင်နေကြတာဖြစ်ပြီးတိုင်းသားတွေမျှော်လင့်တောင်းတနေတဲ့စစ်မှန်တဲ့ငင်းချင်းရေးကိုတော့ဖော်ဆောင်နိုင်မှာမဟုတ်ဘူးလို့သုံးသပ်တာတွေလည်းရှိနေပါတယ်ကိုပြည်နယ်မှာရှိတဲ့ resources တရားစာသားထုတ်ပြန်တုံ့ဆွဲမရရှိတဲ့ငွေတွေနဲ့ပြန်မှချေပါတယ်ထူးစစ်စင်နဲ့မြေတင်းရာတင်းဆိုတော့တော့မှမကျေနပ်ဘူးအခုအချိန်မှာယာယီအပြစ်ခရစေ NCA တွေဘိုင်လက်ချော်တွေလုတ်ပဲမလဲအပြေမဟုတ်ဘူးဆိုတဲ့ဟာကျွန်တော်တွေ့ရှိရတယ်ဒါ process တော့ဟုတ်တယ်ဘိုင်လက်ချော် NCA တို့က
process ဟုတ်တယ်ဒါပေမဲ့အပြေတော့မဟုတ်ဘူးဒီကတော့ထူးလို့ရှိရင်လည်းမတက်တာလို့မနိုင်လို့ခဏလောက်လက်နဲ့ငိမ့်ဖြစ်တဲ့အခါပဲနောက်နောက် in အားရှိလာလို့ရှိရင်ဘယ်တော့မှခွန့်ချင်းတရားနဲ့တော့လုံးမမဟုတ်ဘူး in အားရှိဒီအဖက်ရက်သွားလို့ရှိရင်နောက်ထပ်ဖြစ်နေလို့ရှိရင်နောက်တစ်ဖက်ကပြန်ပေါ်လာမယ်ဒီလိုမျိုးပဲပြဿနာကိုဆက်တဲ့ကျွန်တော်တို့နိုင်ငံတော့ပြဿနာကိုဖြေလျှော့ခြင်းနဲ့အပိုင်းကိုဒီလက်နဲ့ကန်အဖွဲစီအားလုံးပေါ့အဆွေရအော်တပ်မတော်အပါဝင်နေတဲ့ကန်အဖွဲစီဆိုတာအားလုံးကတကယ့်ကိုစစ်မှန်တဲ့ငင်းချမ်းကြီးကမလို့ချင်ဘူးတကယ့်ကိုလူချင်းတဲ့ဆိုပေမဲ့ဟန်ပြအားလုံးအနိုင်ချင်းတွေကပြပြဝတ်ဖြစ်ခိုင်းစေခြင်းနဲ့ငင်းချမ်းကြီးခင်ဗျတတ်တာဘရဒါကိုပဲတွေ့ရှိရတော့ပေါ့ဒါကလွယ်လွယ်လေးရှမ်းမြောက်ဒေသနဲ့ရခိုင်ပြည်နယ်ထဲမှာတော့တိုက်ပွဲတွေကဒီနေ့ချိန်ထိပြင်းထန်နေဆဲဖြစ်တယ်လို့ဒီလထဲမှာပဲကိုလနီးပါးကြရက်တက်နေတဲ့ကချင်ပြည်နယ်တဲက KIA နဲ့တမရုကြားကတိုက်ပွဲတွေကလည်းပြန်လည်ဖြစ်ပွားလာခဲ့ပါတယ်။ရှမ်းမြောက်ဒေသနဲ့ရခိုင်ပြည်နယ်တွေကတိုက်ပွဲတွေကြောင့်စစ်ဘေးရှောင်တွေထပ်ပြီးတော့တိုးလာတယ်လို့ကချင်ပြည်နယ်တွေကစစ်ဘေးရှောင်တွေကလည်းနေရက်ပြန်ရေးကအလံဝင်းနေဆဲဖြစ်ပါတယ်။နှစ်ဖက်လက်နက်ကန်အဖွဲ့အစည်းတွေညှိနှိုင်းမှုတစုံတရာရရှိမှပနမအဆင့်အပြစ်ခတ်ရစေးလက်မှတ်ရေးထိုးပြီးတဲ့နောက်ဒေသအတွင်းလုံခြုံရေးရစိတ်ချရမှသာစစ်ဘေးရှောင်တွေကနေရပြန်ကျင်ကြတယ်လို့တောက်လျှောက်ပြောဆိုနေကြတာဖြစ်ပါတယ်။အခုခါမှာအစိုးရတပ်မတော်နဲ့ဘိုင်လက်ထရက်အပြစ်ခတ်ရစေးချုပ်ဆိုနိုင်ဖို့အတွက်ညှိနှိုင်းနေတဲ့မြောက်ပိုင်းကမဟာမိတ်လေးဘွဲကတော့ကချင်လွတ်လပ်ရေးအဖွဲ့ KIO KIA ရခိုင်တပ်မတော် ULAAA တန်းပလောင်မျိုးသားလွမြောက်ရေးတပ်မတော် PSLF TNLA နဲ့မြန်မာအမျိုးသားများဒီမိုကရက်တစ်တပ်ပေါင်းစုတက်မော MNDJB MNDAA ကိုကန့်တို့ဖြစ်ကြပါတယ်ကချင်လွတ်လပ်ရေးအဖွဲ့ကတော့ဒီလေးဖွဲ့စလုံးနဲ့အတူလက်မှတ်ရေးထိုးမယ်လို့ပြောဆိုထားတာပါအေးတိုင်းတန်းငင်းတော်ရဲ့အစီအပြေတဲ့အနေထားရောက်မှထုံးတဖွဲ့သေးတူမယ်ဆိုလို့ဆိုအစီမပြေဘူးလားကျွန်တော်ကအားလုံးပေါင်းမှထုံးရမှာဖြစ်ပါတယ်ပေါင်းမှထုံးမယ်ဆိုလို့ရှိရင်တော့အားလုံးနဲ့တက်ဆိုင်တဲ့ဒီအနေအထားတွေပေါ့နော်အမှထုံးရမှာပဲဘာကြောင့်လဲဆိုတော့ကျွန်တော်တို့တပွင့်သေးနေထုံးမယ်ဆိုရင်ဒီနေတဲ့ဒီဒေရတစ္ဆတိဖြစ်နေတယ်အားလုံးပူပေါင်းမှနေရတဲ့အနေအထားဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့တပွင့်သေးပဲထုံးပြီးမှဘာမှအကောင့်တွေပို့လို့လည်းအဆင်ပြေမှာမဟုတ်ဘူးဆိုတော့ကြံတဲ့အဖွဲ့တွေပေါ့နော်အဲအဲ့ဒါနဲ့လည်းအဆင်ပြေနိုင်တဲ့အနေအထားရှိလို့မှဒါလည်းကျွန်တော်တို့ကဒီလက်မှတ်ထိုးတဲ့အနေအထားတော့အဲ့မှာအဆင်ပြေနိုင်ပါလားမြောက်ပိုင်းမဟာမိတ်လေးဖွဲ့နဲ့အမျိုးသားပြန်လည်တင်းမြင့်ရင်းနဲ့ငင်းချင်းရေးဗဟုဌာန NRPC တို့အခုနှစ်ဧပြီလ30ရက်နေ့ကရှမ်းပြည်နယ်မူဆယ်မြို့မှာတကြိမ်ဩဂတ်စ်လ31ရက်နေ့ကကျိုင်းတုံမှာတကြိမ်စက်တင်ဘာလ18ရက်နေ့ကကျိုင်းတုံမြို့မှာတကြိမ်တွေ့ဆုံဆွေးနွေးခဲ့ကြပါတယ်စတမလာ18ရက်နေ့ကတွေ့ဆုံဆွေးနွေးမှုမှာတော့ NRPC ကတာဝန်ရှိသူတွေပါဝင်တက်မတော်ဆွေးနွေးညှိနှိုင်းရေးအဖွဲ့ကဒုပို့ချုပ်ကြီးရာပြည့်ဦးဆောင်တဲ့အစစ်မြင့်တာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်။ဒါပေမဲ့ bilateral အပြည့်ရဲ့လက်မှတ်မရေးထိုးနိုင်ခဲ့သေးပါဘူး။အားလုံးကအခုအောက်တိုဘာလမှာထပ်မံတွေ့ဆုံမဲ့ဆွေးနွေးပွဲမှာတစ်ဖက်ကြားလက်မှတ်ရေးထိုးပြီးဒေသအတွင်းငင်းချင်းရေးကိုအတူတည်ဆောက်ဖို့မျှော်လင့်နေကြပါတယ်။ဒီလိုတည်ဆောက်နိုင်မှလည်း290ကျားတောင်းဆိုနေတဲ့ဖရပီတောင်စုတိဆောက်ရေးဒန်းတူရေးကိုပိုင်ပြန်လန်းကွင်းနဲ့ကိုကျမကိုဖန်တီးနိုင်ရေးဆိုတဲ့အစိပ်ပိုင်းတွေအထိသွားနိုင်မယ်လို့ယုံကြည်မျှော်လင့်နေကြတာဖြစ်ပါရဲ့ရှင်။